မြို့နယ်သုံးခုမှာတရားစွဲခံနိုင်ရပြီးရဲကအလို့ရှိနေတဲ့မြို့သားရင်သမားဆိုသူမိုက်ကယ်ကျော်မြင့်ဟာဇန်နဝါရီ29ရက်နေ့မှာပြုလုပ်ဖို့ရှိနေတဲ့အထိမ်းအမှတ်ကြောက်တိုင်စိုက်ထူပွဲအခမ်းအနားကိုဆက်လက်ဦးဆောင်သွားမယ်လို့သူ့ရဲ့ပါတီကပြောပါတယ်။နေပြည်တော်ရှိကာကွယ်ရေးဦးစီးချုပ်ယုံနီစိုက်ထူမဲ့အဆိုပါကြောက်တိုင်စိုက်ထူပွဲကိုမိုက်ကယ်ကျော်မြင့်ရဲ့အခြေခံလူတန်းစားဘဝမြန်မာတိုးတက်ရေးပါတီကဦးဆောင်ပြုလုပ်မှာဖြစ်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေအရမျိုးချစ်တက်မတော်ကတိုင်းပြည်ကိုကာကွယ်ပေးရန်လို့အမည်ပေးထားတဲ့တက်ထောက်ခံတဲ့လှုပ်ရှားမှုကိုဇန်နဝါရီလ28ရက်နေ့မနက်မှာအမြန်လန်းရန်ကုန်တိုးကိမစတင်မှုမိုက်ကယ်ကျော်မြင့်ကညွှန်ကြားထားတယ်လို့ပါတီရဲ့ဗဟိုလုံမှုဆောင်ဖွဲ့ဝင်ဒေါ်မိုးမိုးခိုင်ကပြောပါတယ်ကျေးဇူးတော့အတူရစီစဉ်ခံကြတော့ပါနော်။ဟုတ်ကဲ့။ဒီကမှာတော့ဘယ်လိုလုပ်မလဲဆိုတာကညီမလေးကသိရတယ်ပါ။အေးဆက်ကြည့်ချင်တယ်။ဒါကြတိုင်းကတော့အခုလက်ရှိကတော့သူ့ဘက်စီစဉ်ခံနေတာပါ။ဟုတ်အဲ့ဒါကဘုကညီမလေးတို့ကကောင်းဝဲဦးစီးချုပ်တဲ့ကိစ္စကိုတိုင်းရမ်းမှာပါရှင်။သူတို့ပြုလုပ်မဲ့ပွဲဟာဖေဖော်ဝါရီ1ရက်နေ့နေပြည်တော်မှာစတင်မဲ့တတိယကြိမ်လွှတ်တော်စည်းဝေးတွေကိုအဟန့်တားတဲ့စုံတရားဖြစ်ပေါ်လာမှာစိုးရိမ်ပူပန်မှုတွေရှိနေပါတယ်။ဒီလိုအခြေအနေမှာပဲဒဂုံမြို့တစ်တောင်ပိုင်းမြို့နယ်အုပ်ချုပ်ရေးမှုကမိုက်ကယ်ကျော်မြင့်ကိုနိုင်ငံတော်အစိုးရကိုအကြီးအကျယ်ပြက်စီမှုပုံမှန်1နှစ်လေးကာကြီးနဲ့ပြီးခဲ့တဲ့နှစ်ရက်ကတရားထက်ဆွဲလိုက်ပါတယ်။မိုက်ကယ်ကျော်မြင့်ကိုယခုလဇန်ပိုင်းကခွင့်ပြုချက်မဲ့ဆန္ဒပြမှုနဲ့ကြောက်တရားမျိုးနဲ့ရဲစခန်းကငိမ့်စုစီပုံမှန်19နဲ့တရားဆွဲထားတယ်လို့သခိုင်းတိုင်းခင်ဦးမျိုးနဲ့ရဲစခန်းကလည်းရွေးကောက်ပွဲမဲဆွယ်စည်းဝေးကာလဖြစ်တဲ့အောက်တိုဘာလမှာအစိုးရကိုအတည်ပြက်မှုပုံမှန်905ခါခွင့်နဲ့အမှုဖွင့်တရားဆွဲဆိုထားပြီးဖမ်းဝရမ်းထုတ်ထားပါတယ်။2020ရွေးကောက်ပွဲမတိုင်မီဩဂုတ်လကကာကွယ်ရေးဦးစီးချုပ်နဲ့နိုင်ငံရေးပါတီ34ပါတီတို့တွေ့ဆုံရမှာမိုက်ကယ်ကျော်မြင့်လည်းပါဝင်ခဲ့ပြီးကာကွယ်ရေးဦးစီးချုပ်နဲ့မိုက်ကယ်ကျော်မြင့်တို့တွဲရိုက်ထားတဲ့ဓာတ်ပုံအင်တာနက်စာမျက်နှာတွေပေါ်မှာပေါ်ထွက်လာပြီးနောက်ဝေဖန်မှုတွေရှိခဲ့ပါတယ်။မိုက်ကယ်ကျော်မြင့်ဟာ2019ခုနှစ်အတွင်းကတောင်ငုံမြို့နယ်မှာဘာသာရေးကြောင်းပြစူပူမှုကြောင့်ပုံမှန်905ခါခွင်းနဲ့ထောင်ဒဏ်တစ်နှစ်ချမှတ်ခံခဲ့ရသူပါ။ဇန်နဝါရီ29ရက်နေ့နေပြည်တော်မှာပြုလုပ်မဲ့ခန်းနာနေ့မတိုင်မီမိုက်ကယ်ကျော်မြင့်ကိုမဖမ်းဆီးနိုင်ရင်တည်ဆဲအစိုးရမှအာဏာမရှိဘူးဆိုတဲ့အချက်ပေါ်လွင်နေမယ်လို့ရန်ကုန်မြို့အခြေဆိုင်နမဲကျော်ရှင့်နေတူဖြစ်တဲ့ဦးကြည်မြင့်ကသုံးသပ်ပါတယ်။အဲ့ဒီမတိုင်ခင်သူ့ကိုမိမိမမိရင်အဲ့ကြောက်တဲ့သွားတိုင်မနေတော့သူ့မိမှာပဲ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်။အဲ့ဒီကြိုင်တော့သူတခါတန်းဖန်သွားပေါ့ဗျာ။ဒီတိုင်းဘာမှမလုပ်ဖဲနေမယ်ဆိုလို့ရှိရင်တော့ဒီအစိုးရအာဏာစက်မရှိတော့ဘူးပေါ့နော်။အဲ့ဒီလိုဟိုဖြစ်တယ်ပြီးတော့တပ်မတော်နဲ့အစိုးရနဲ့ကိုအချင်းချင်းရန်တိုက်ပေးတဲ့ပွဲပေါ့နော်။အဲ့လိုမျိုးတော့ဟိုအစိုးရအဲ့လောက်ကြီးတော့တိကံမယ်မထင်ဘူးလေ။နေပြည်တော်မှာကျင်းပမဲ့တက်ထောက်ခံတဲ့ခန္ဓာပြေဆုံးသွားရင်တော့မိုက်ကယ်ကျော်မြင့်ဟာသူ့ကိုတရားစွဲဆိုထားတဲ့အမှုတွေကိုဥပဒေကြောင်းအရသွားရောက်ရင်ဆိုင်မယ်လို့ပါတီရဲ့တာဝန်ရှိသူတဦးဖြစ်တဲ့ဒေါ်မိုးမိုးခိုင်ကပြောပါတယ်။ဒုသာဝန်ကြီးတော်မောင်ညီမလေးတို့ဒီလူအနေနဲ့ကိုရုအနေနဲ့ကတက်ခံပါတယ်။အဲဒီလိုမျိုးပဲရ။အဲဒီခါကိုပြိုပဲချက်ပြီးမလိုလားတဲ့သူတွေအနောက်ချက်ပြီးတဲ့သူတွေညီမလေးတို့ဒီလိုတော့အနေနဲ့ကိုချင်းချောက်လာတဲ့အနေအထားရှိနေပါတယ်။ညီမလေးတို့ရဲ့အသက်အန္တရာယ်ကိုချင်းချောက်မဲ့အနေအထားတွေကိုအခုနေလို့ဆိုတဲ့သိပေါ်နေကြပါတယ်။အဲ့ဒီမှာညီမလေးတို့ကဘယ်မှမဖိုက်ပါဘူး။တိုင်းပြည်အတွက်ရည်ကြီးတဲ့ပွဲတိုင်းပြည်ကပြုလုပ်နေအသက်သွေးတော့တိုင်းရင်းသားပြည်အရုံးမှာတိုင်းရင်းသားနဲ့ပါဝင်ပတ်သက်တဲ့ပွဲဒီတော့တို့ပြုလုပ်ဖို့ထိန်းချောင်းဖို့အတွက်ရည်ကြီးတဲ့ပွဲမဟုတ်လို့ဒီထိုင်းပတ်သက်တာနိုင်ငံညီမလေးတို့ဒီတို့တရားလုံးတွေနဲ့ဒီတက်မတော်လက်ထက်ကိုအမှန်အတက်ပါတာဖြစ်နေတဲ့အတွက်ရည်ကြီးပါတယ်။အဲ့တော့ညီမလေးတို့ကလည်းဘယ်လိုလာတဲ့အန္တရာယ်ခက်ခဲမျိုးတော့မှမလို့တော်ဆက်ပြီးတော့မှဒီလိုကဒေါ်မိုးမိုးခိုင်ကလည်း2020ဒီဇင်ဘာလကရန်ကုန်မြို့မှာပြုလုပ်ခဲ့တဲ့မျိုးချစ်တက်မတော်ကိုထောက်ခံကြောင်းဆန္ဒပြပွဲကိုခွင့်ပြုလူဦးရေထက်ပုံမကျင်းပမှုနဲ့ငိမ့်စုစီဥပဒေပုံမှန်20နဲ့ကြောက်တရားမျိုးနဲ့ရဲစခန်းမှာအမှုဖွင့်အရေးယူခံထားရပါတယ်။ဒေါ်မမိုးခိုင်ရဲ့ပြောဆိုမှုနဲ့ပတ်သက်ပြီးတက်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကိုမေးမြန်းမှုကြိုးပမ်းခဲ့ပေမဲ့ဆက်သွယ်မှုမရခဲ့ပါဘူးခင်ဗျာ။